တို့မြန်မာနိုင်ငံကြီးကတော့စစ်အာဏာသိမ်းပြီးကတည်းကဒါဟိုနမိတ်ဆိုးရည်တခုပြီးတခုဖြစ်နေပေါ့လေမုံတိုင်းကစလို့ငလင်လှုပ်တာတို့ပေါ့နော်ဟိုအစဆုံးရေတမိုင်းမှာအကြီးဆုံးရေလွှမ်းမိုးတာတို့ဒါတွေတော်တော်လေးဖြစ်လာတယ်ပေါ့လေဒါကလည်းဟိုတချို့သူတွေကဒါမင်းမကောင်းလို့ပေါ့နော်မြန်မာနိုင်ငံကြီးကပျက်စီးတော့မယ်အများကြီးပဲဒါနမိတ်လက္ခဏာနဲ့ပတ်သက်ပြီးတော့ဒါအများကြီးပဲထင်ကြေးပေးကြတယ်ပေါ့လေဒါလုံးခဲ့တဲ့ရက်ကပဲเนาะသူဆန်းဆန်းဖြစ်သွားခဲ့ပါတယ်အဲ့ဒါကတော့ဒါရွှေတကွန်စီရီပေါ်မှာဒါချောင်းချည်တယ်ပေါ့เนาะရေတကွန်လို့စီးကြလာတယ်ပေါ့เนาะရေတွေအရန်ကြီးပြီးတော့ပေါ့လေလုံးခဲ့တဲ့ရက်ပိုင်းကเนาะဟာမုံတိုင်းအရှင်ကြောင့်ဒါအယောင်မြို့မှာရောင်မြို့တော်များများမှာဟောရေတွေကြီးခဲ့တယ်ပေါ့လေဒါပေမဲ့ဒီလိုမျိုးရှယ်ဒွန်စီရီပေါ်မှာရေကြီးတယ်ဆိုတာရေကြီးရှန်ဖြစ်တယ်ဆိုတာတပိုင်းမှာတစ်ခါမှမရှိခဲ့ဘူးเนาะကျွန်တော်တို့မခမုံတိုင်းပဲဖြစ်ဖြစ်เนาะနာကေမုံတိုင်းပဲဖြစ်ဂေရုမုံတိုင်းပဲဖြစ်ဖြစ်ဟိုအဲမုံတိုင်းအရှိန်တွေချောင်းဒီလိုမျိုးတစ်ခါမှမဖြစ်ခဲ့ဘူးပေါ့လေဆိုတော့ဒါတို့ကိုနမိတ်မကောင်းပေါ့လေတော်လေးရေကြီးရှန်ဖြစ်သွားတယ်ဖျားပေါ်မှာလဲဒါရေတွေအများကြီးပဲပေါ့နော်မသိလို့ရှိရင်ရေတခုနဲ့တောင်သူတွေရေတွေကအရင်ရှန်နေတယ်ဆိုတော့ဖျားဖူးလာတဲ့သူတွေကလဲဒါတော်လေးနမိတ်မကောင်းဘူးပေါ့လေဒါဟိုအာနာသိမ့်ပြီးမှဒီလိုမျိုးဖြစ်တာပေါ့နော်အယူဆရှိတဲ့သူတွေကတော့ဒီလိုမျိုးထင်ကြီးပေးကြရပေါ့လေတချို့ကကျတော့ဒါအတန်မှန်ပါပဲရေကြီးလို့နော်ဟိုတဘောကဘေးနေအန္တရာယ်တစ်ခုပေါ့လေရေကြီးလို့ဖြစ်တာရေကြီးလို့ရေရှမ်းတာဒါဘာမှမဆိုင်ဘူးပေါ့ဒါပေမဲ့တချို့သူတွေကကျတော့ဒီလိုမျိုးဖြစ်ရမျိုးဟာတမိုင်းမှာတစ်ခါမှမဖြစ်ဘူးမင်းအောင်လိုင်းအာနာသိမ့်ပြီးမှဒီလိုဖြစ်လာတာဘာညာပေါ့အချင်းချင်းအမျိုးမျိုးပြနေကြပါတယ်